လွန်ခဲ့တဲ့လနှစ်ကမီးလောင်ပျက်စီးခဲ့တဲ့မင်္ဂလာဆေးကိုလာပိုင်းတွင်စတင်ဆောက်လုပ်မယ်လို့မင်္ဂလာဆေးပြန်လည်တည်ဆောက်ရေးကော်မတီဥက္ကဋ္ဌလျှက်စစ်စွမ်းရည်နဲ့ဆောက်လုပ်ရေးဝန်ကြီးဦးစာနေအောင်ကပြောပါတယ်။အရင်ပုံစံမျိုးမဟုတ်ပဲဒီဇိုင်းသစ်နဲ့တည်ဆောက်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဆိုရဲတဲ့ပြအဲ့ဒါကတော့သူဒီလာပိုင်းအတွင်းမှာစနိုင်အောင်ဒီစားပြီးတက်ကတော့ပါလဲဆိုတော့မင်္ဂလာဆေးစုဇေတာများဟာနော်ဒီမင်္ဂလာဆေးအစ်တီဆောက်တဲ့အခါမှာနော် construction cost တပြားမှာထည့်ဝင်စရာမလိုဘူးနော်ဒီလေနော်တက်ကအဲ့ဒါရသွားပြီနှစ်ကပါလဲဆိုတော့ဟုတ်လားဒီလေဆိုင်ငန်းငါကများနော်ဆိုင်ငန်းငါကများနော်နောက်တော့ဒီကျဆိုင်ငန်းငါကမရောက်ခင်မှာဆိုင်ငန်းတွေကိုမူလအခြေဝင်အတိုင်းပြန်လေရရှိနောက်တစ်ခုကဆိုင်ငန်းငါကနော်ဆိုင်ငန်းငါကဒီနော်ဈေးကျူနော်ဈေးကျူရဲ့နော်ဆိုင်ငန်းငါကများနော်ငါကများနဲ့ခေါင်းပေါက်အလောက်ဖြီးနော်ဒါဒီကိုညှိနိုင်ပြီဖြစ်တယ်အဲ့တော့ဈေးရဲ့ဒီဇိုင်းနော်ဈေးရဲ့ဇာတ်ကဒီဈေးကြီးကမူလဒုမလို့နော်ဒီဈေးရဲ့တည်နေရာအကြောင်းလဲသွားပြီနော်အဲ့တော့ဒီဈေးဟာငခုဒုံးကမျိုးရည်အဆုံးတော့မှာဖြစ်တယ်။ကိုတုံးက66လမ်းလို့ခေါ်တဲ့ Civil Line New Civil Line အဲ့ New Civil Line ရဲ့ဟိုဘက်မှာရှိတော့မြင်းနှမ်းမယ်ရှိတယ်။မျိုးကြီးမရှိတော့ဘူးမျိုးကနော်လက်ခွင်းတွေပဲဖြစ်ပါတယ်။အဲ့တုံးကပုံသဏ္ဍာန်နဲ့အခုမျိုးကြီးရဲ့ပုံသဏ္ဍာန်အတူတော့ဒီနေရာအင်မတန်အချစ်ချာကြတယ်။နော်သူ့မှာဘေးပတ်လည်မှာတမိုင်းဝင်အဆောက်အဦတွေအထင်ကြီးတဲ့နေရာတွေအများကြီးရှိတယ်။နော်ဆိုတာကအဲ့ဒါသူ့မန်လီတက္ကသိုလ်ကြီးအနမကမှာနောက်တစ်ခါအဲ့ဒါစစ်တက္ကသိုလ်နောက်တစ်ခါဘူရာကြီးအဲ့နောက်တစ်ခုကတို့ပါလေကျုံးနော်ကျုံးနဲ့ဟာလားနန်းတွင်ကြီးနဲ့အဲ့လိုအချက်ကြာကြတဲ့နေရာဒီသာကြီးဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာနဲ့လိုက်လျောညီထွေတဲ့နော်ဒီဇိုင်းဖြစ်ဖို့လိုအပ်တယ်အဆောက်အဦရဲ့အင်ဂျင်နီယာဝိုင်းဆိုင်ရာနော်အင်ဂျင်နီယာဆိုင်ရာကိစ္စများသည်ဟာလားညီမဟာလား National Building ကုတ်ရှိတယ်နော်အဲ့ဒီ building ကုတ်အတိုင်းပဲဆောင်ရွက်သွားကြရမှာဖြစ်တယ်။ဆိုတာကရေကိစ္စ၊လာမီကိစ္စ၊ electricity ကိစ္စ၊ fire fighting ကိစ္စအတားအယာသူ့ရဲ့ building ကုတ်ရှိပါတယ်။အဲ့ဒီ building ကုတ်တိုင်းပဲနော်အညီအညွတ်ဆောက်ပါကြရမှာဖြစ်တယ်။မနေ့ကလည်းမင်္ဂလာဆေးဈေးသူဈေးသား150လောက်ကဈေးဒီဇိုင်းနဲ့နေရာချထားမှုတွေအတွက်ဆန္ဒဖော်ထုတ်ခဲ့ကြပါသေးတယ်။ဈေးသူဈေးသားတွေကမိဘသစ်မင်္ဂလာဆေးကိုဈေးသူဈေးသားတွေဆန္ဒအတိုင်းအမြန်ဆုံးတည်ဆောက်ပေးရေးမနေ့တိုင်းအစိုးရရဲ့ပေးထားတဲ့ကတိစကားများအတိုင်းအမြန်ဆုံးဆောင်ရွက်ပေးရေးတာဝန်မြူနိုင်သောပုဂ္ဂိုလ်များအလိုမရှိညီညီတဲ့မူလနေရာမူလအတိုင်းပြန်လည်ရရှိရေးညီအောက်ထက်အလိုမရှိစတဲ့အချက်တွေကိုတောင်းဆိုဆန္ဒဖော်ထုတ်ထားတာပါမင်္ဂလာဆေးဟာ2016ခုနှစ်မတ်လ22ရက်နေ့ညနေပိုင်းလောက်ကမီးလောင်ခဲ့ပြီးလူနေခန်းရုံးခန်းအယောင်းပြခန်းအထည်ဆိုင်ခန်းများပါစုစုပေါင်း298ခန်းမီးလောင်သွားခဲ့တာပါဒီဈေးကဆိုင်ငန်းရှင်များအတွက်ယာယီဈေးကိုတော့35လမ်းကခေါ်ရခွဲမှာဖွင့်လှစ်ပေးထားပါတယ်